မြန်မာနိုင်ငံကသူတို့ဆက်လက်နဲ့ဝယ်တဲ့အဓိကဈေးကွက်ကြီးလိုမျိုးပါနော်အဲ့တော့ဒီအစိုးရနဲ့သူနဲ့ရုရှားရဲ့ဆက်ဆံရေးကကောင်းမွန်တဲ့အခြေအနေဆိုပေမဲ့အနာသိမ်းမြန်နောက်ပိုင်းမှာပို့ပြီးတော့ဒီပန်ဖြစ်လာတယ်ပေါ့နော်မြန်မာကသူ့ရဲ့မဟာဘယ်လိုလဲ ရုရှားကဒုတိယ second largest အကြီးဆုံးအထုပ်အတွက်ဝယ်လို့ရတဲ့ပုံစံပဲဘာလို့ဆိုတော့ western country ကပုံမှန်ဆန်ရှင်းချတာဆိုတော့သူအနောက်နိုင်ငံတွေနဲ့ဝယ်လို့မရဘူးမရရောစစ်ချောက်ရာခိုင်နှုန်းလောက်အထိဒီရုရှားကစပုတ်ပေးနေတယ်ပေါ့နော် weapon buy မှာမှာဘက်ကဆိုလို့ရှိရင်အဓိက military technology military ကြီးပညာတွေနောက်တခြားသော system တွေနဲ့ပတ်သက်ပြီးရုရှားဘက်ကအခုညများရတယ်အဓိကရုရှားကသူ့မှာဂျေတက်ကောင်းကောင်းရှိတယ်ဂျေတက်ရှိပေမဲ့သူဂျေတက်ကိုအပလိုက်လုပ်ပြီးတော့ခြေကုပ်ယူနိုင်တဲ့နေရာမရှိဘူးနောက်တစ်ခါသူကမြန်မာကနေအသုံးပြုပြီးတော့ Indo-Pacific data မှာသူခြေကုပ်လိုချင်တယ်လိုချင်တယ်ဆိုတော့ဒီအိန္ဒိယအိုရှန်ကိုထွက်ပေါက်နေတဲ့မြန်မာနိုင်ငံတို့အသုံးပြုချင်တယ်ဒါ geopolitically ရုရှားနေနဲ့အကျိုးအမြတ်ကအဓိကအဲ့ဒီတစ်ချက်သူရေးထွက်ပေါက်ပင်လယ်မှာခြေကုပ်လိုချင်တယ်ဘာလို့ဆိုတော့ဒေတာတွေမှာတရုတ်ရဲ့ဒီနောက်မို့လဲကောင်တာဘာလန့်စ်လေးနဲ့မြန်မာတို့လိုချင်တယ်ဒါကြောင့်မလို့ဒီမှာဆက်ကောင်းအောင်လဲသူရဲ့ ဟိုဒီဘက်ဆက်အာနာသိန်းကောင်းပါဘာကပဲဖြစ်ဖြစ်ဒီဘက်ကပဲဟိုပီဒီအက်ဘက်ကပဲဖြစ်ဖြစ်ဘယ်လိုပဲလက်နက်ဝယ်နှစ်ဖက်လုံးစီရသူအကျိုးမြတ်ရတယ်ဆိုတော့ဟိုမြန်မာနိုင်ငံအရေးကသူ့အတွက်အကျိုးမြတ်ရှာစီရတစ်ခုတော့ဖြစ်နေတယ်အဲ့တော့ဟိုရုရှားရဲ့အကျိုးစီးပွားသူ့မှာဟိုစီးပွားရေးအရဆိုရင်တော့လက်နက်ဝယ်လက်တစ်ခုရှိနေတယ်ပေါ့ကျွန်တော်ကအန်ယူဂျီကိုစပိုးတင်ပြီး
ကျအတိုင်းဝိုင်းရဲ့အကျိုးစီးပွားပုံများရများလိမ့်မယ်။ပေါ့တော့ဟိုဘက်ကနေသူတို့ကလေလံနဲ့အောက်ဆီဂျင်နဲ့လက်နက်ကိုတွဲနာလေသူတို့ဘလက်မားကတ်နဲ့ပဲဒီအပေါ်လမ်းနေတွဲနာမဟုတ်ဘူးဆိုတော့အဲ့တော့လက်နက်ကိုဒီမှာပြန်ဖြန့်နိုင်အခါကျရင်ဒါသူတို့ကဈေးအမြင့်နဲ့ပြန်ဖြန့်ကြတာ။အနာမသိခင်ကဆိုရင်ရုရှားဘက်ကဒီကိုတရိတ်လာပြီးတော့စကားပြောတာတွေလာလေရောက်တာတွေဘာအဲ့လိုမှရှိဘူ
cooperating နေနဲ့တော့ရုရှားဘက်ကနေလာလေတာတွေတော့ရှိတယ်ပေါ့နော်သူရဲ့ black market နဲ့ပတ်သက်တဲ့အကျိုးစီးပွားတွေကတော့ဘာမှထိခိုက်မှုမရှိဘူးတော့သူအရင်အတိုင်းပဲဆက်ဆံသလိုဒီတိုင်းပဲဆက်သွားမယ်လို့ထင်တယ်သူကဟို margin ပေါ်မှာပဲ AC ရက်ပြီးအချိန်ကြီးကြည့်နေတဲ့ပုံတရားမှာရှိတယ်မြန်မာနိုင်ငံမှာသူတို့စိတ်ဝင်စားလောက်မဲ့ twin trust ဆိုရင် uranium တခုပဲရှိပဲဒါပေမဲ့ uranium လုံလောက်စွာရုရှားစီပို့ဖို့တော့မရှိဘူးဆိုတော့အဲ့ဒီရဲ့ wallet တွေအားလုံးကတုတ်သေးပဲသွားနေတော့တခြားတိုက်ရိုက်အကျိုးစီးပွားအကြီးမရှိဘူးလက်နက်တခုပဲရှိတော့မယ်